အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ AIGMAPTE AI website မှာကိုယ့်ရဲ့ကိုယ်ပိုင် account တစ်ခုဘယ်လိုဖွင့်ရမလဲဆိုတာကိုသိသိပြပြပေးသွားမှာဖြစ်ပါတယ်။အရင်ဦးဆုံး AIGMAPTE ဆိုတာကတော့ PTE exam ကိုပြည်တွင်းကဖြစ်စေပြည်ပကဖြစ်စေဖြေဆိုဖို့ပြင်ဆင်နေတဲ့သူတွေအတွက် PTE full scale session နဲ့ mock test PTE AI score full text နဲ့ practice session တွေကိုအကန့်အသတ်မရှိလေ့ကျင့်နိုင်ပြီးတော့မှန်ကန်စိတ်ချရတဲ့ PTE learning resources တွေအပြင်အတွေ့အကြုံရှိပြီးတော့ကျွမ်းကျင်တဲ့ instructor တွေနဲ့အသေးစိတ်လေ့ကျင့်သင်ကြားလို့ရမယ် PTE online live classes တွေကိုတနေရာထဲမှာရယူနိုင်တဲ့ platform တစ်ခုဖြစ်ပါတယ်။ AIGMAPTE website မှာရရှိနိုင်တဲ့ plan တွေအကုန်လုံးကို New Year discount 35% အောင်ပေးထားတာဖြစ်လို့ခုချိန်ဝယ်ယူမယ်ဆိုရင်တော့အရန်ကိုတန်တဲ့ဈေးနှုန်းနဲ့ရရှိမှာဖြစ်ပါတယ်။နောက်ထပ်သတင်းကောင်းတစ်ခုအနေနဲ့ AIGMAPTE website မှာအရင်တုန်းကအကောင့်ဖွင့်ထားတဲ့ old user လေးတွေအပြင်အခုမှအကောင့်သစ်ဖွင့်မဲ့ new user လေးတွေအကုန်လုံးကို PTEရဲ့ exam ဖြေရတဲ့ score card အတိုင်းပဲကိုယ့်ရဲ့အမှတ်တွေကိုအသေးစိတ် analysis လုပ်ပေးထားတဲ့ PTE AI scoring full mock test ကို3ကြိမ် free ဖြေဆိုခွင့်နဲ့ PTE AI scoring practice session တွေကိုအကန့်အသတ်မရှိ free ဖြေဆိုခွင့်ရမှာဖြစ်ပါတယ်။အဲဒီ free ဖြေဆိုခွင့်ကိုတော့ဒီဇင်ဘာ21ရက်နေ့ကနေ31ရက်နေ့ထိသာ free trial ဖြေဆိုခွင့်ရမှာဖြစ်လို့အခုပဲအမြန်ဆုံး sign up လုပ်ပြီးတော့လေ့ကျင့်ဖို့တိုက်တွန်းလိုက်ပါတယ်။ AIGMAPTE website မှာကိုယ့်ရဲ့ကိုယ်ပိုင် account တစ်ခုဖွင့်ဖို့အတွက်ပထမဦးဆုံးအနေနဲ့ညဘက်တောင်ဆုံးမှာရှိတဲ့ဒီအပြောင်စာတန်းလေး log in and register ဆိုတဲ့အပြောင်စာတန်းလေးကိုနှိပ်လိုက်ပါ။ထပ်ပြီးရင်တော့ဒီစာမျက်နှာလေးကြာလာပါလိမ့်မယ်။ဒီစာမျက်နှာလေးမှာဆိုရင်တော့အရင်တုန်းကအကောင့်ဖွင့်ပြီးသားရှိတဲ့ old user လေးတွေအနေနဲ့ကိုယ့်ရဲ့ email နဲ့ password ကိုနှိပ်ပြီးတော့log in ဝင်ပြီးလို့ရပါတယ်။ကိုကအခုမှပထမဦးဆုံးအကြိမ်အကောင့်ဖွင့်မှာဖြစ်တဲ့အတွက်အောက်ဘက်မှာရှိတဲ့ sign in with Google ဒါမှမဟုတ်ရင်တော့ sign up ဆိုတာကိုနှိပ်ပြီးတော့အကောင့်ဖွင့်ရပါမယ်။အကယ်၍ကိုက sign in with Google ကိုနှိပ်လိုက်မယ်ဆိုရင်တော့ဒီ Google account ဖွင့်ထားတဲ့ကိုယ့်ရဲ့ name နဲ့ password အတိုင်းပဲAIGMAPTEမှာ account တစ်ခုရမှာဖြစ်ပါတယ်။အခုကတော့ sign up ဆိုတဲ့ဒီအနီအောင်စာတန်းလေးကိုနှိပ်လိုက်ပါ။ပြီးရင်တော့ကိုယ့်ရဲ့ name, email နဲ့ country, password စတာတွေကိုဖြည့်ပေးရမှာဖြစ်ပါတယ်။ name ရိုက်ပါ email ကိုယ့်ရဲ့အခုလက်ရှိသုံးနေတဲ့ password လေးတည်ရဲ့ email ကိုရိုက်ပေးပါပြီးရင်တော့ country ရွေးပါဒါပြီးရင်တော့ password ဖြည့်ရပါမယ်ဒီ password ကကိုတကယ်မှတ်မိတဲ့ password ကိုသုံးပေးပါဆိုတော့ဒီ password မှာဆိုရင်လည်းအကြီးစကားလုံးအသေးစကားလုံး numbers ပါရမယ်ပြီးရင် special characters တွေပါအောင်ဖြည့်ပေးရမှာဖြစ်ပါတယ်ထပ်ပြီးရင်တော့ register ဆိုတဲ့ button လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ account ဖွင့်လို့ပြီးသွားပြီဖြစ်ပါတယ်နောက်ထပ်တစ်ဆင့်အနေနဲ့ဒီကိုယ့်ရဲ့ account ကပေးထားတဲ့ Gmail မှန်ကန်ကြောင်းကို verification လုပ်ပေးရမှာဖြစ်ပါတယ်ဆိုတော့ခုနကဒီ account ဖွင့်တော့သုံးထားတဲ့ Gmail ကိုတွားပါကိုယ့်ရဲ့ Gmail မှာဒီလိုမျိုးemail verify ဆိုတဲ့ email link လေးတစ်ခုကြာလာပါလိမ့်မယ်ဆိုတော့ကိုကဒီ email ကနေတစ်ဆင့် verify လုပ်ပေးရမှာဖြစ်ပါတယ်ဆိုရင်ကိုယ့်ရဲ့ email ကိုဖြည့်မယ်ပြီးရင်တော့ကုမ္ပဏီနံပါတ်ကိုဖြည့်ပေးပါဆိုတော့ကုမ္ပဏီနံပါတ်က633535ထပ်ပြီးရင်တော့ reset ကိုနှိပ်လိုက်ပါဒါဆိုရင်တော့ email verification ကအောင်မြင်သွားပြီဖြစ်ပါတယ်ပြီးရင်တော့ဒီ AIGMAPTE website ကနေတောင်းတဲ့ permission တွေကို allow နှိပ်ပေးရမှာဖြစ်ပါတယ်ခွင့်ပြုပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ AIGMAPTE website မှာကိုယ့်ရဲ့ကိုယ်ပိုင် account တစ်ခုရရှိသွားပြီပဲဖြစ်ပါတယ်ဒီလို account တစ်ခုရရှိသွားပြီဆိုရင်တော့ဒီ AIGMAPTE website မှာရရှိနိုင်တဲ့ PTE practice plan တွေကိုအကန့်အသတ်မရှိလေ့ကျင့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့အကုန်လုံးပဲ account ဖွင့်လို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်အကောင့်ဖွင့်နေရင်တခုခုအဆင်မပြေရရှိလို့ရှိရင် 𝐼Smart Academy ရဲ့ page messenger မှာအသေးစိတ်လာရောက်စုံစမ်းမေးမြန်းနိုင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်